အားလုံးတို့ကျွန်တော်မိတ်ဆွေတွေမင်္ဂလာပေါင်းနဲ့ပြည့်စုံသောညချမ်းလေးဖြစ်ပါစေ။အဲ့တော့ဒီနေ့ကျွန်တော်ကျော်စင်ဟိတ်ဖန်အန်ကမိတ်ဆွေတို့အတွက်ကိုအကျိုးဖြစ်စေသောအကြောင်းအရာလေးတစ်ခုကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။အဲ့ဒီအကြောင်းအရာလေးကကိုယ့်ရဲ့လုပ်ငန်းပဲဖြစ်ဖြစ်ကိုယ့်ရဲ့ဆိုင်ပဲဖြစ်ဖြစ်ကိုယ့်ရဲ့အိမ်ပဲဖြစ်ဖြစ်အဲ့တော့မြည်သည့်ကိစ္စမျိုးတွေပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းမှန်သမျှကိုယ့်ရဲ့အိမ်မှန်သမျှစုံတိုက်အောက်လန်းတိုက်အဲ့ဒါလိုဟာမို့တစ်ခုခုပေါ့နော်အယောင်ွယ်တွေအသွားအောင်စိတ်ထဲမှာစိတ်တို့စရာတွေပူပင်တော့ကတွေအဲ့ဒါလိုဟာမို့တွေကြုံသွားကြုံအောင်တွေးအောင်တစ်ဖက်လူကကိုယ့်ကိုမနာလိုတာမျိုးအဲ့ဒါလိုမနာလိုမရှိစိတ်နဲ့ကိုယ့်ရဲ့လုပ်ငန်းကိုနှောက်ယှက်မယ်ဟန်တားမယ်ဖျက်ဆီးမယ်အဲ့ဒါလိုဟာမျိုးပေါ့ဗျာအဲ့တော့အဲ့ဒါလိုဖျက်ဆီးစေတတ်သောအကြောင်းအရာလေးကဘာတွေလဲဆိုလို့ရှိရင်အန်ကျိတ်ဖတောင်ပေါက်မျက်ဆောင်တို့စသည်အားဖြင့်အဲ့ဒါလိုဟာမျိုးတွေရာလဲဘဝမှာတစ်ခါတစ်ခါကြာလို့ရှိရင်ထိတာမျိုးတွေဖြစ်တတ်တယ်အဲ့တော့တချို့နားမလဲတဲ့လူတွေကမသိဘူးဖတောင်ပေါက်တယ်အန်ကျိတ်တယ်မျက်ဆောင်ထိုးတယ်အဲ့ဒါတွေရာလဲလူတဦးတယောက်ကိုဒုက္ခရောက်စေတဲ့အထဲမှာပြူစားတဲ့အထဲမှာပါတယ်ဗျမကျင်တတ်လို့မျက်ဆောင်ထိုးတယ်အဲ့မျက်ဆောင်ထိုးတာလဲပြူစားခြင်းတစ်မျိုးပဲအန်ကျိတ်တယ်ဒေါသထွက်လို့မဟုတ်နဲ့ပေါ့ဗျာသူရဲ့စိတ်တိုင်းကြမဖြစ်တဲ့ဆိုတဲ့အတွက်ကြောင့်အန်ကျိတ်ဖနောင်းပေါက်မျက်ဆောင်တို့စသည်အပြင်တောက်ခေါက်အဲ့လိုဟာမျိုးတွေကလည်းတစ်ဖက်လူကိုဒုက္ခရောက်စေတယ်အဲ့တော့ကိုယ့်ကိုအဲ့ဒါမျိုးအလုတ်ခံထားတဲ့ဇရွေးနဲ့ပြစ်ထားတို့ဇရွေးထွေးတာတို့အဲ့လိုဟာမျိုးတွေမှာဒါတွေကလည်းသူကမျက်ွယ်သွားအောင်လှုပ်ထားတို့ဥပမာဒီဆိုင်အစတော့ကလူတွေအများစီနေတယ်အခုဒီချိန်ကျမှလုံးဝလူတွေပါကြသွားတယ်နောက်ပြီးတော့အရင်တော့ဆိုလို့ရှိရင်ကိုမိသားစုတွေချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင်ရှိတယ်။အခုဒီရပိုင်းကျမှမိသားစုတွေစိတ်ဝင်ပွဲတယ်၊ရန်တွေလည်းခဏခဏဖြစ်တယ်၊အိမ်မှာလည်းလက်လာပါတွေပိတ်တယ်။အဲ့ဒါလိုမျိုး။အဲ့တော့ဒါမှမဟုတ်ဘူးကုမ္ပဏီကြီးတွေမှာဟာဟိုကဖြစ်လိုက်၊ဒီဟာဖြစ်လိုက်၊ဟိုတပည့်ရတစ်မျိုး၊ဒီအလုံသမားတစ်မျိုးအဲ့ဒါလိုဟာမျိုးအမျိုးမျိုးမျိုးအဖုံဖုံစိတ်ညစ်စရာတွေကိုရဲ့လုပ်ငန်းမှာကြုံတွေ့ခဲ့ပြီဆိုလို့ရှိရင်မသင်္ကာဘူး။ကိုစိတ်ထဲမှာလည်းပေါ့နော်။အဲ့လိုမျိုးမသင်္ကာမကင်းဖြစ်တဲ့အချိန်ကမျိုးတွေမှာတပွဲတို့ပညာပေါ့တပွဲတို့ပညာဆိုတာကချက်ချင်းဒီနေ့တနေ့တာမှာချက်ချင်းမကောင်းသောအញ្ញန့်ခိုက်တွေကိုတံပြန်ကာကွယ်စေသောလုံပုံလုံလေးလေးကြောင့်ကျွန်တော်ပြောပြပေးပါမယ်အဲ့ဒီလိုလုံအားမှာကဖျောင်းနိုင်၃နိုင်လိုပါတယ်ဖျောင်းနိုင်၃နိုင်ကမြည်သည့်ဘာသာဝင်မဆိုလုံလို့ရတဲ့နည်းလေးပါပဲအဲ့တော့ခရစ်ယာန်ပဲဖြစ်ဖြစ်အစ္စလာမ်ပဲဖြစ်ဖြစ်ဗုဒ္ဓဘာသာပဲဖြစ်ဖြစ်အဲ့တော့မိသည့်လူမျိုးဖြစ်နေပလိစေဖျောင်းနိုင်၃နိုင်လို့ရတယ်ဖျောင်းနိုင်၃နိုင်ကအကြီးမလို့တိတိဆိုရပြီဒီလောက်လောက်အရွယ်လေးဆိုအ၃နိုင်အဲ့ဒီ၃နိုင်ကကျွန်တော်အခုဇောက်ထိုးကင်ထားတယ်နော်အဲ့ဒါလို့ပဲကိုယ့်ရဲ့အိမ်ရှိဆိုင်ရှိမှာဇောက်ထိုးဆိုင်လိုက်ဖျောင်းနိုင်၃နိုင်ကိုဇောက်ထိုးဆိုင်ဇောက်ထိုးဆိုင်လဲပြီးလဲပြီးတော့ဒီဖင်ဘက်မှာဒါဖင်ခေါ်တယ်အောက်ကကောင်းခေါ်တယ်အဲ့ဒါလို့မူဇောက်ထိုးဆိုင်၃နိုင်ဆိုင်၃နိုင်တစ်ခုနဲ့တစ်ခုနည်းနည်းလေးချဲထားပါတော့။ချဲပြီးတော့၃နိုင်ဆိုင်ဆိုင်ပြီးတော့ဒီဖင်ဘက်ကနေပြီးတော့မင်းညှိပြီးထွန်းလိုက်လို့ရှင်။အဲ့ဒီအိမ်အဲ့ဒီဆိုင်အဲ့ဒီကုမ္ပဏီအဲ့ဒီအလုပ်မြည်သည့်လုပ်ငန်းပဲလုပ်လို့နော်။အလုပ်မှန်သမျှအဲ့ဒါမျိုးတွေတစ်ခါတစ်ခါကြာလို့ရှင်။ तू ကကြုံတွေ့ရတတ်တယ်။လူလူချင်းကတော့စိန်ခေါ်ပြီးတော့ထိုးလို့ရတာပေါ့ဗျာ။အဲ့တော့အဲ့ဒါလို့ပညာမျိုးတွေနဲ့လှုပ်ထားလို့ရှင်။ဒီလိုမျိုးမလုတ်တက်ဘူးဟဲ့ဆိုလို့ရှင်ကို့မှာဖြည့်ရှင်းရခက်တတ်တယ်။ तू ကဘယ်နည်းရလုတ်သွားလို့လုတ်သွားမှမသိဘူးနော်။အဲအဲ့လိုမျိုးကို့ကိုမကောင်းကြံသွားလို့ရှင်ကို့မှာဒုက္ခရောက်တာမျိုးဖြစ်တတ်တယ်။အဲ့တော့အလုတ်လုတ်တဲ့လူအဖိုးကတော့အချိန်တိုင်းတန်ဖို့ရှိတယ်။ဥပမာကျွန်တော်တို့ဆိုလို့ရှင်မနေ့9နာရီရနေပြီးတော့ည9နာရီထိအောင်အချိန်တိုင်းမှာတန်ဖို့ရှိတယ်။အချိန်တိုင်းမှာငွေဝင်အောင်ကျွန်တော်တို့ကြိုးစားတယ်။အချိန်တိုင်းမှာအဆင်ပြေအောင်ကျွန်တော်တို့လုပ်ရတယ်။အဲ့တော့ကျွန်တော်တို့လူမျိုးဘေးရင်ဟောကန်းနေမှာလူမဝင်တော့ဘူးအဲဥမာအရင်တော့လူတွေအုံအုံထနေအောင်စီးနေတယ်အခုဒီရပိုင်းမှာဘာတွေဖြစ်မှန်းမသိဘူးအဲဒီလူမျိုးစသည်အပြင်ပေါ့ဗျာဒါကဘေးရင်ဆိုင်နဲ့ပတ်သက်တဲ့အလုပ်အဲ့တော့တခြားသမင်းဆိုင်နေနဲ့ပတ်သက်ပြီးစားတောက်ဆိုင်နေနဲ့ပတ်သက်ပြီးအဲ့ဒီလိုဟာမျိုးဇပွဲတို့ကမချင်မငန်ဆက်ဆံလိုက်လို့မန်နေဂျာကမချင်မငန်ဆက်ဆံလိုက်လို့စားတုံးတဲ့သူမှာတချို့ဝင်လွင်ဆိုတဲ့အောင်လန်းပညာတွေသူတို့တက်ကြတယ်ဝင်လွင်ပါဆိုတဲ့ဟာမျိုးဖြစ်ကြတချို့ကလည်းအဲသူတို့တမင်သက်သက်တင်ထားတဲ့အောင်လန်းနေအဲ့ဒါလိုဟာမျိုးတွေရှိကြတယ်အဲ့ဒါလိုပုံကူမျိုးနဲ့သွားတွေ့ပြီဆိုလို့ရှင် तू ကမကျင်တတ်ဘူး तू က
နေဆိုင်ဒီချင်းနဲ့စတင်ပြီးအယောင်းဝယ်ကြစေငါ့ကိုစိတ်ဒုက္ခပေးတဲ့အတွက်ကြောင့်ဒီချင်းနဲ့စတင်ဘဝပြည့်စေဆိုပြီးအဲ့ဒါမျိုးပြောခဲ့လို့ရှင်ရင်ကို့မှာဒုက္ခရောက်တတ်တယ်ဒါက तू ကနှုတ်ဘယ်လိုခေါ်မလဲဆိုလို့ရှင်နှုတ်ဆက်ရှာဆက်ရှိတဲ့လူပေါ့ဗျာအာဆက်ရှာဆက်ရှိတဲ့လူကအဲ့တိုင်းတူတယောက်ကပြောမိလို့ရှင်သူတော်စင်ကိုပြမားမိရင်လည်းကို့မှာဒုက္ခရောက်တတ်တယ်နော်အဲ့တော့သူရုပ်မှာဟိုပြင်မာတာမဟုတ်ဘူးเนาะသူတော်စင်ကိုသူကသူတော်စင်မှမသိဘူးသူတော်ကောင်းမှလည်းမသိဘူးအဲ့ဒါကိုကိုကအထင်မြင်လွဲပြီးတော့သူ့ကိုစော်ကားမော်ကလုံမိလို့ရှင်လေဒုက္ခရောက်တတ်တယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ကိုရဲ့အချိန်တိုင်းမှာတန်ဖို့ရှိတဲ့နီးလေးပါပဲเนาะအချိန်တိုင်းမှာတန်ဖို့ရှိအောင်လုပ်တဲ့နီးလေးအဲ့တော့ကိုကအချိန်နဲ့အခါနဲ့သိပြီးငါဒီနေ့တနေ့တာမှာဒီဖြောင်းနိုင်လေးကိုဒီမနက်ပိုင်းထုံးလိုက်မယ်အဲဆိုလို့ရှိရင်အဲ့ဒါတနေ့တာလုံးအဆင်ပြေသွားပြီအဲ့ဒါလေးကိုထုံးပြအောင်ထုံးပါနော်အဲ့ဒီနီလေးကိုကျွန်တော်နှစ်ပေါင်းများစွာကျွန်တော်ရဲ့ပြည်တက်ကိုကျွန်တော်ပေးဘူးတယ်ကျွန်တော်လည်းတစ်ခါတခါအဲ့ဒါမျိုးလုပ်ရတယ်ထုံးရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကမထင်မထင်သလိုပြောတတ်တဲ့ကျွန်တော်အကျင့်လေးရှိတယ်နော်တချို့ဆိုလို့ရှိရင်အရေးရှိမောင်းထုတ်ပြလိုက်တဲ့ဟာမျိုးတွေရှိတယ်မဟုတ်ဘူးကွာမင်းဘလောက်ပေးပေးရင်ဒီလိုဟာမျိုးစော်ကားတာမျိုးကျွန်တော်ဘက်ကနေပြီးတော့ပြည်တက်ကိုစော်ကားတာမျိုးရှိတယ်တခါတခါကြာလို့ရှိရင်ငမူးသမားတွေပါလေလာတယ်အဲဘီရင်ဟောကနဲ့ဝင်လာတယ်အဲ့ဒါဆိုလာအောင်ရှေ့တနေတူအဆောင်လေးပေးမလို့ဆိုပြီးအဲ့ဒါလိုခေါ်ကိုဆွဲပြီးဂွန်းကနေဆိုနဖူးနဲ့အဲ့ခုံနဲ့ကျွန်တော်စောင့်နေတာရဲဂျုံငယ်ဘူးတယ်ဟဲ့အဲ့ဒါလိုမျိုးပေါ့ဗျာကို့ကိုစော်ကားလာလို့ရှိရင်ချက်ချင်းကျွန်တော်ကလှုပ်တတ်တဲ့အကျင့်ရှိတယ်အဲ့လိုလက်ရင်နဲ့အကျင့်လေးရှိတယ်စောင့်မြင်ကတ်လို့ရှိရင်လဲကျွန်တော်ဆိုင်ကယ်တွေပါနေမောင်းနေကားတွေပါနေမောင်းရင်ကို့ကိုနည်းနည်းလေးလှုပ်သွားတာနဲ့အဲ့ဒီကောင်ကိုကြော်အောင်မောင်းတယ်မောင်းလိုက်ပြီးတော့ရှေ့ကနေကတ်လိုက်ပြီးဘတ်ဆိုရိုက်ရိုက်ပြီးရောက်ဆင်းခဲ့လားမင်းဘာစောက်ကျိုးချူတာလဲမင်းငါ့ကိုဘလို့လှုပ်သွားတယ်အဲ့ဒါမျိုးကျွန်တော်ကဒဲရှင်းတဲ့ကောင်ကိုအဲ့ဒါဆွဲချတွေ့တာနဲ့ထုရိုက်အဲ့ဒါမျိုးလှုပ်တတ်တဲ့အချင်းရှိတယ်ဒါကကျွန်တော်ရဲ့မကောင်းသောဘီဇခွင်းလွှတ်လိုက်ပေါ့သွားမလို့စီဩသူလဲသူ့မှာဘာအဆင်မပြေလဲမသိဘူးငါလူကြီးပဲခွင့်လွှတ်လိုက်အဲ့ဒါမျိုးမရှိဘူးပေါ့နော်လက်တလုံးမှာအဲ့ဒါမျိုးလှုပ်လေလှုပ်ထရှိတဲ့အကျင့်လေးကမကောင်းဘူးအဲ့တော့အဲ့ဒါလိုဟာမျိုးကျွန်တော်လှုပ်လိုက်ပြီဆိုလို့ရှင်ကျွန်တော်ကလည်း तू ကပြန်ပြီးတော့ချိန်ဆဲမှာပေါ့နော်အာဒီလူဘာဖြစ်ပါသေးရှေ့ရောက်ရင်ဘာဖြစ်ပါသေးဒီလိုဟာမျိုးတွေချိန်မှာပေါ့အဲ့တော့ကျွန်တော်ဆိုင်ကိုအဲ့ဒါမျိုးချိန်သွားတာတွေရှိတယ်ကျွန်တော်ကတစ်ခါတည်းကြားလို့ရှင်သွားခြင်းရသွားတယ်ဆိုင်မှာဖွင့်နေတဲ့အချိန်မှာတခါတလေဖွင့်တယ်အဲ့ဒါလို့ဖွင့်တဲ့အချိန်မှာအနေနဲ့ရဲကလာတဲ့ပြိတ္တကတခါတခါကြာလို့ရှိရင်ကျွန်တော်ကိုစောင့်တယ်တွေ့မသွားဘူးဟိုတလောကဆိုလို့ရှိရင်ကျွန်တော်ကဒီမှာကာညာနာရုံသွားတယ်ဆိုင်ကယ်လိုင်စင်လှုပ်ဖို့ကိစ္စတွေအဲ့ဒါလို့ဟာမျိုးတွေအရေးကြီးလို့သွားတယ်နောက်ပြီးတော့ရှင်ဟိုတောင်ကလေးထီအောင်အဝေးကြီးကျွန်တော်သွားတာပေါ့နော်အဲ့ဒါလို့မျိုးဆိုင်ကယ်မောင်းနေနေဘူးကျတဲ့အိမ်မှာသူတို့ကဖုန်းခေါ်တယ်ကျွန်တော်ကဖုန်းမကင်ဘူးအဲ့ဒါလို့ဟာမျိုးကင်လို့မရဘူးလေဆိုင်ကယ်ကဆိုင်ကယ်မောင်းနေတဲ့အချိန်မှာကျွန်တော်ဘင်းရဘင်းကြီးကလပ်ဘင်းအဲဂျင်းကြက်ကလပ်အချက်တဲကြုံတဲ့အခါမျိုးရကျွန်တော်ဖိုးမကင်ဘူးအန်ရရများတာပေါ့နော်ဆိုင်ကယ်မောင်းရင်ကားမောင်းရင်အဲ့ဒီလိုအချိန်ကမျိုးတွေမှာသူတို့ကနားမလဲဘူးဆိုင်ကိုရောက်လာတယ်ဟာပဲသွားလဲကြော်စင်ဟိဆရာပဲတဲ့ပဲသွားလဲကျွန်တော်ဆိုင်မှာရှိတဲ့လူတွေကလည်းမသိဘူးလေအဲအဲ့ဒီအချိုးအချောင်းတွေကျွန်တော်မှပြောမှမထားတာအဲ့တော့ပြန်သွားကြတယ်စိတ်ဆိုးမှန်ဆိုးနဲ့နော်အဲ့အဲ့လိုဟာမျိုးတွေလည်းရှိတာပေါ့တချို့ဆိုလို့ရှိရင်အဲ့လိုမျိုးတွေလဲကြုံရတယ်အဲ့တော့ကိုဆိုင်ကိုအဲ့ဒါမျိုးလှုပ်သွားမယ်ဇရွေးနဲ့ထွေးသွားမယ်ဖနှောင်းပေါက်သွားမယ်မသာသိချင်းစိုးငါတို့ကအဝေးရလာတာဒီလိုဟာမျိုးတွေပေါ့နော်ချိန်ဆဲသွားတာမျိုးတွေရှိတယ်အဲ့လိုမျိုးဘသူပဲပါလှုပ်လှုပ်နော်အဲ့တော့ရီမန်းတွေပါလည်းမမန်းတတ်ဘူးကျန်တဲ့တိုင်မြတ်စမတွေပါလည်းမဆွဲတတ်ဘူးဆိုလို့ရှင်ဖျောင်းနိုင်သုံးနိုင်ကိုကိုရဲ့ကုမ္ပဏီရှိပဲဖြစ်ဖြစ်ကိုရဲ့လုပ်ငန်းပဲဖြစ်ဖြစ်ကျိုက်တဲ့လုပ်ငန်းဖြစ်နေလို့စေကိုယ့်ရဲ့အိမ်ပဲဖြစ်ဖြစ်ဖျောင်းနိုင်သုံးနိုင်ကိုအိမ်ရှိမှတမန်သလင်းမှချပြီးတော့ထုံးပါအိမ်ရှိမျက်နှာသာမှချပြီးတော့ထုံးပါတောရွာမှနေတဲ့သူတွေကလည်းမြေကြီးမှချပြီးထုံးပါเนาะအဲ့ဒါလို့ထုံးလိုက်တာနဲ့အဲ့မကောင်းသောအညံ့ခိုက်တွေအားလုံးပြေပြောက်ပါတဲ့ဗျာကဲအဲ့ဒါလေးကကျွန်တော်လာပြီးတော့ပြောပြတာပါเนาะအဲ့တော့ကျွန်တော်လိုမျိုးမမိုက်ရိုင်းပါနဲ့เนาะအားလုံးနဲ့အဆင်ပြေပြေဆက်ဆံပါအဲ့တော့ကျွန်တော်ကတော့နည်းနည်းလေးတော့ရိုင်းနေရိုင်းနေဆိုတာလည်းကျွန်တော်ကျင်လေရတဲ့ဘဝကလူဆိုးတွေနဲ့များတာဘူးဗျာနော်လူဆိုးတွေနဲ့များတယ်နောက်ပြီးတော့လူဆိုးဆိုတဲ့အမျိုးကလူဆိုးတွေနဲ့များများစုံခဲ့တဲ့ဂျုံခဲ့တဲ့လူမိုက်တွေနဲ့ဆက်ဆံခဲ့ရတဲ့အဲ့လိုဟာမျိုးဆက်ဆံခဲ့ရတဲ့ဆိုတဲ့အတွက်ကြောင့်ကျွန်တော်နားလည်ခွင့်လုပ်ပေးပါအဲ့တော့ကျွန်တော်ရဲ့ဘဝမှာအင်မတန်ကြမ်းတမ်းနေအင်မတန်ခက်ခဲတယ်အဲ့ဒီအတွက်ကြောင့်
လူမိုက်တို့မြည်ဒီမှာလူမိုက်လို့ဆက်ဆံမှာလူမိုက်ကကြောက်တယ်လူရင်ကြီးကတော့လူရင်ကြီးလို့ဆက်ဆံပြီးရင်လူရင်ကြီးကအဆင်ပြေတယ်နော်အဲ့တော့ဒေါနဲ့မောနဲ့လာတဲ့လူကိုယ်တတ်မဲ့သူသွားပြီးတရားဟောလို့မရဘူးသူ့အရင်ဝန်းကနေဆိုလှုပ်ထားမှအဲ့ဒီလူကဖြုံသွားတယ်နော်အဲ့အဲ့လိုဟာမျိုးရှိတယ်ပေါ့နော်အဲ့တော့လူမိုက်ကိုစီကိုလာပြီးလူမိုက်ပေါ့နော်လူမိုက်တယောက်လာပြီးဆိုလို့ရှိရင်ဥကင်အောင်လှဲထားလိုက်အဲ့ဒါဆိုလို့ရှိရင်အဲ့ဒီလူမိုက်ကိုကိုနိုင်မယ်အဲ့ဒီလူမိုက်ကိုသွားပြီးတော့မြစ်တာဒီလိုလက်ကလေးဒီလိုပြရပြီးတော့မြစ်တာသွားပြီးတော့အကြောင်းခေါ်လို့မရဘူး तू ကစော်သွားမှာဥကင်အောင်နော်အဲ့တော့လှုပ်เสียရှိရင်ကိုဘကလက်ဦးမှုရအောင်လှုပ်မယ်အဲ့တော့သူတော်စင်ဆိုလို့ရှိရင်တော့သူတော်စင်နဲ့ပတ်သက်တဲ့တရားကိုခေါ်မှာပေါ့အဲ့တော့သူယုံမှာဆိုလို့ရှိရင်တော့သူယုံမှာနဲ့တန်ရာတန်ရာကိုလှုပ်ရမယ်အဲ့တော့ခွေးယူးနဲ့ခွေးကောင်းနဲ့လောကမှာရှိတယ်ခွေးယူးတကောင်ကကိုယ်စီတန်တန်မမပြေးလာပြီဆိုလို့ရှိရင်အဲ့ဒီခွေးကိုသွားပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်သွားပြီးလှုပ်လို့မရဘူးညနေကြိုသွေးလို့လည်းမရဘူးသူကခွေးယူးလေကြိုက်ဖို့လာတာအဲ့တော့မိရဒုံနဲ့နှံတာနှံတော့အဲ့ဒါသူအော်ပြီးဂိန်းဆိုအော်ပြီးတော့ပြေးသွားပြီဆိုလို့ရှိရင်ဒါကိုယ်ဒုက္ခမပေးတော့ဘူးเนาะအဲ့တော့ဒါခွေးယူးဆိုရင်တော့အဲ့တိုင်းလောက်အောင်ခွေးကောင်းဆိုလို့ရှိရင်တော့ကိစ္စမရှိဘူးလေနော်အဲ့အဲ့လိုမျိုးတခါတခါလောကကြီးမှာအဲ့လိုဟာမျိုးတွေဂျုံရတတ်တယ်နော်ကဲအဲ့ဒါလေးကျွန်တော်လာပြောတာပါကျွန်တော်ကြော်စင်းဖန်ပါနော်ကျွန်တော်မိတ်ဆွေတွေအားလုံးချမ်းသာကိုယ်စိတ်မြဲပါစေဘေးဥပါအန္တရာယ်တွေလည်းကင်းရှင်းပါစေငွေကြေးလက်လာပါတွေလည်းရှင်လန်းပါစေနော်အတိုက်ခံတွေအားလုံးလည်းကင်းပါစေနော်အိမ်လေကထုံရမလားအိမ်ရှိမှထုံရမလားကြိုက်တဲ့နေရာထုံရတယ်နော်အိမ်ရှိမျက်နှာစာဆိုရတယ်ဖျားစင်ပေါ်မှာထုံရတဲ့ဥစ္စာမဟုတ်ဘူးเนาะမုံမြတ်တဲ့နေရာမှာထုံရတာမဟုတ်ဘူးအိမ်ရှိမျက်နှာစာမှာထုံမြေကြီးမှာခြာထုံတမန်တလင်းရှိတမန်တလင်းမှာခြာထုံချမ်းစီရိုးရှိရင်ချမ်းစီရိုးအောက်ခြေမှာထုံအဲ့တိုင်းလုပ်ပါเนาะအဲ့ဒါလေးမှတ်သားထားပါကိုမဖြစ်ဘူးတဦးတယောက်ကကိုနဲ့ယေရှုရှိတဲ့လူတွေယေရှုရှိတဲ့လူတွေကိုကြွေးမွေးစောင့်ရှောက်တဲ့သူတွေကူညီခဲ့တဲ့သူတွေတလုံစားဖို့သူယေရှုအဲ့လိုဟာမဟုတ်ကူညီခဲ့တဲ့သူတွေအခက်အခဲရှိနေရင်လည်းအဲ့ဒီနည်းလေးကိုပြောပြလိုက်ဖန်ကနှကောင်ကြီးကြီးဒေါသကြီးကြီးနဖူးပြောင်ပြောင်အဲ့လိုမျိုးရုပ်ရည်ရှိသောဗေဒင်ဆရာငါတို့အဲ့တိုင်းပြောပြဘူးလေကွာအဲ့တော့မင်းဟာလေးလည်းအစဉ်ပြေပြေမပြေပြေအချင်းဒီတော့မရှိဘူးဖျောင်းနိုင်သုံးနိုင်တော့ရင်းရမယ်ကွာအဲ့တိုင်းလေးထွန်းကြည့်ပါလားအဲအဲ့ဒါပေါ့နော်အဲ့တော့သူ့အတွက်အစဉ်ပြေသွားရင်ဒါဝမ်းသာတာပေါ့ဘာကြောင့်လဲဆိုလို့ရှိရင်သူ့အလုပ်ကလေးအစဉ်ပြေသွားရင်သူ့နောက်မှာမိခိုးနေတဲ့မိသားစုတွေရှိတယ်အဲ့ဒီအတွက်ကြောင့်သူ့အစဉ်ပြေပါစေနော်အဲ့တလို့မျိုးစိတ်ဆန္ဒလေးနဲ့ကူညီလိုက်ကြရင်မကောင်းဘူးလားဗျာကဲကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပါနော်ဗီရင်ဟောပြောချိန်ကတော့မနေ့9နာရီကနေညနေ3နာရီအတွင်းမှာဟောပြောပါတယ်အဲ့တော့ည9နာရီခွဲကနေ9နာရီအတွင်းကတော့နိုင်ငံရခြားမှာရှိသောမိတ်ဆွေတွေကိုဟောပါတယ်မြန်မာနိုင်ငံနိုင်မှာရှိသောအရေးကြီးသောပုဂ္ဂိုလ်တွေနေခင်းရမမီလိုက်တဲ့သူတွေကိုလည်းအဲ့တော့ည9နာရီမထိုးခင်မှာကျွန်တော်ဟောပေးပါတယ်9နာရီနောက်ပိုင်းကတော့ဒါကျွန်တော်စာဖတ်ချိန်လိုက်လွင့်ချိန်ကျွန်တော်ရင်ထဲမှာပျော်ရွှင်ပျော်ရွှင်သလိုမျိုးစိတ်ချမ်းသာရင်စိတ်ချမ်းသာသလိုမျိုးကျွန်တော်ဖြစ်ပါတယ်เนาะတတပခုတ္တရရစီမဲ့ဟာလေးတွေကျွန်တော်ပြောပြပေးမှာပါเนาะတချို့လဲအဲ့ဒီအကြောင်းအရာလေးတွေပြီးဘူးပြီးသားကြားဘူးနားဝရှိမှာပါ